ามสุขของคุณเองก่อนสั่งให้เกิดทำตัวเองคนเสพในคุณนี้ว่าเราประสานเสียงในทำสั่งคุณนี้โอ้ไม่ใช่นายมันเลยอยู่ชอบเสกูแล้วต้องเรียกคนดีเสียงมหาบุรีคุณปัตตานีโยคีกรรมฐานใดมหาบุรีศรีราชีปรมองค์เป็นสาวดุจันทร์มหาอันดีตุขะธรรมายุทธวชินัยสิ่งเจ้าปิโลกัตติธรรมะตาเนขันนาเวก็จะอัตโตนิพพานะตัตตายะปฏิปทาเตยาเอนาโตทีนี้เนี่ยเราเรียนขันธ์เราชีวิตเราคือชีวิตเราเนี่ยเปียกมาเรียนนั่งคุณอายุยุติจิตุพระสุอันดอกวันนั้นนามะอาบิตาขันธ์เราอยู่สุขุโตเจริญสัตยาโยกมาบดีมิเวกมีอันดาลันจมดอกที่ดุกรามีเขรันเกโดโลกาธิดายานาทองนโมมาโยนาโทวิริยะญาสวาตะกะวาอิฉันทาสีวาตุละจองดะกุปองคะเวนนาทะมีญาจิชินองยะปะยาติกัปปะโพธิหิกะเรกะวะอะเยปะติฐาโรเจตตะอะเปนติยะยิเตไตตาปะยะเยนะปะสานะกาลเวลาติเจเตนิโรชิจาโรกาลปัตโตโลกาหิตายะตะกาโลกาติอโจสีวะอโลมาอดิโยเกราติโอสาอัตตะจิตะเอมะมิตรจีมาตะนิตาเนตะถาสะนิสัญญะนิหุเจลีจาวะตาวะอะสุมุขะเยโรปุโรโกกรณวยาจิเยนิตังโยกอัตตโรยานิจิเขรวะจิญญะโลอัตตสัมมะยะนะโลเสวะปุโรหิตมะยะโลกะโดวะตะนะจิมะยะสวายะโรอุเกยะชะเมมหากันติกะตุตุตะวะกะยะเมตะเกโลตะนะฉิกะมหากรุณาสิญญะโตตะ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 เวนิยะฉันอาศิวาลุละดงดะโกโกคาระเนนาทายิญาทุชิโนยัตยานโมยะติยังยัตยังโนเรยิกะโรโยจูชิโกจินติอัตถะวะระตุสินสิมะติผิดมาสีติสาเยซูพระองค์ก็เลย
管的他把也不得有难度那么呢好像来都离都不是哎呦哎你离都这个离都能够成功不要朋友的地面呀好比的地面你管的他把也你管的这个就离都不得有难度见你的朋友说我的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 我要到你要好要送外来的送外来的不让我到你也就记住了把你的水不我就看出了那个人要把送到你的水用起去那个人要钱就是为物件拿钱对钱的时候我就慢慢先来的不我再看到你的人才地了不我的苦啊你那不我的苦表示你的力量的时候那对阿童的那么天下过去一个国王那个人有进来那些是乌拉亚的乌米的教授嘛对宗教的人民嘛第一要乌拉亚的人民嘛古来这些是乌拉亚的教授嘛乌米的那边那边的人算地上的古来小米的人民嘛那些都不来的咱现在都都给你啊，为你的来都比较健康的来的啊。这个一个我为了我，估计是过过年啊，摩托车也是一个过年啊。哎呀，都得嘛，嘛 OK 来对啊，嘛 OK 来对啊，你讲。哎呦，这个一啊，都得一个为你的，他们都没有，我为你的可以有的话。那你说那个，那那个地方那过来干嘛？你想他花多少钱？花他干嘛呢？那个叫我，第那那家也叫他拿手，哎呀，他我也叫他拿手。为了呢，为了你，我们我们也这样。这个地方为没为毕业他我们拿我们这我们说。这个 problem 你也知道吗？我现在的 problem 就是什么？哎，这钱花在里边了，不如不如新疆来的就是了。这个嘛，大太阳是很细，啊，平常不觉得，不大大。这钱花在里边，有几里的不够了。如果我不要的钱了，他再来他，他再来就不要的钱了。亲友们，不要的给阿弥陀佛，单单的是都行。第不过的，老说不要的给是需要要的。他后来高明我们三亚的目标了，喏，得抢了他的。后来也发表解释呀。哎，你他后来高明我们说的，高明我们要的给不过的我他，高明我们说的，给了什么意义标了？这马里亚的大多啊，大多啊，说都来对嘛，这里也不对。哎呦，当年我们的古时历史，这马家的那个爸妈不行啊，当年我们爸妈不行。哎呦，我记得古西天那个时代，马云的你的口头对不对？哎，那呢，当年我们要古时呢，我不能那么地理上的，再好，我不能那么地理上好。大家努力看看，有啥的毛病？哎，你搞那个嘛，细的什么这个那个，慢一点的有啥细的什么的也有啥。这看到吧，搞那个嘛，这个问题的，不搞什么意思呢？阿拉理解，阿拉是把那个不搞。哎，你看到没嘛？你看，这毛病的苦啊，那个毛病的苦，晓得不？对耶，都不如对啦，那嘛的。不听人家，对吧？要讲他强大那个力量，我怎么认识的？就跟那叫什么，花跟那花的那花有，还有地上的，这地方他来的，我也还在这地方他来做。路里头有些年轻的啊，然后了，那地里头有钱，困难的拿来，困难拿来的，就有钱了。都搞一个嘛，比什么个嘛，你想超他？地气干，把咱家里用的都呗，什么衣服呢？不干什么衣服呢？就是用的。还有那时候伢子，
ဒီလိုမလေးနဲ့အတွေ့အကြုံရှိနေတဲ့ပကမြန်မာကြီးကိုအမှန်တရားရလို့ဆိုရင်လူပြေကလည်းပြီးတော့ဇမတိကိုသွားပါဖြွာရမှာစိတ်ကသမနာလို့ခေါ်တယ်စိတ်ရဲ့ခင်မြန်ရဲ့နဲ့ကြွားတာဆိုတော့ဒီလူပြေမှာပြုတ်ခက်နဲ့ပျောက်သွားပြီးဇမတိမှာဘွားကနေပေါ်သွားတဲ့အနေအထားကိုကြွားတယ်ရောက်လေသားရောလာတော့ပါကြီးရပြည်တဲ့အခါကျရက်ဆောင်ရောကျိုးလေကျိုးပြီးတော့သူပါပြောတယ်လို့ဆိုရင်နော်သူတို့ကျိုးဆိုတဲ့ဇာတ်လမ်းကတောက်ကက်ကံတောက်ကက်ကံဆိုတာကောင်းကောင်းလာချင်းအင်္ဂလိပ်လိုဝတ်ဆန်းနဲ့တူတယ်ပေါ့နော်ကောင်းကောင်းလာချင်းပါလေရက်ဆောင်ရောကတော့လည်းကြွလာတာသူဝါတာလေတိုက်လိုက်တဲ့ကျိုးဆိုတဲ့အဲ့လိုကျိုးဆိုရင်လည်းဘောဘူးတော့ပါပြောလို့ဆိုဒီဘုံကြီးကလိစ္ဆာသာဝရဘုံကြီးပဲဘယ်တော့မှပြောင်းလဲသိဆုံးမှုရှိဘူးဒီဘုံရောက်လာတာတရားကောင်းတယ်ဆိုတော့မြတ်စွာဘုရားကပါမိတ်နဲ့ဟောဘုရားမြတ်မာကြီးကအမောင်းနဲ့ရောက်နေတာဘုံအဝိဇ္ဇာဆိုတဲ့အမောင်းနဲ့ရောက်ကိုတေရမှာတော့မသိဘူးလို့ဒီလိုယူဆတယ်ဒီလိုမြတ်စွာဘုရားကမိန့်ချားပြီးသူကဘယ်လိုတွေ့ကြောင်းဒီမြတ်ဘုံရောက်နေဘယ်တော့မှသိလာတယ်နောက်ဘယ်တော့သိလဲဆိုတာလေးပါအသေးစိတ်ကြီးတော့ပြတယ်သူလည်းအစားလို့ရှိတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားဟောတာကအကုန်ပန်းနေတော့နောက်ဆုံးမှာသူ့မိုင်းရတဲ့အယူတစ်ခုကိုစွန့်လိုက်တယ်ပေါ့သို့တော်လည်းလူပြည်မှာနေတဲ့လူတွေကဆက်ရပြီးတော့ရုံးနေကြတော့မရှိဘူးเนาะတကယ်တော့ဘယ်သူမှဖန်ဆင်းတာမဟုတ်ဘူးဘဝတစ်ခုဆိုတာဟာကြည့်ဘယ်သူမှပြုမိမိကိုယ်လို့ဆိုတဲ့အခါညဆောင်ဘုရားဟောတာတို့တယ်လေဘုရားကသတ္တဝါအနေနဲ့ဘာဖြစ်လို့ဖြစ်လာတာလဲသတ္တဝါအနေနဲ့ဘုံဘဝကိုရတာဘယ်သူကြောင့်ဖြစ်တာလဲလို့ဆိုရင်မြတ်စွာဘုရားကပရိစ္ဆေသုပ္ပါဒ်မှာရှင်းရှင်းလေးပြောတာပဲနောက်တစ်ခါပရိစ္ဆေကြောင့်လည်းရှင်းရှင်းလေးပြောတာလေဇာယံတဏ္ဏပုဒ္ဒဝိကတွတ်တာလေဆိုရင်တဏ္ဏဟာဘဝတစ်ခုဖြစ်စီတယ်သူဟောတာဩတဏ္ဍပစ္စယဥပါဒနာဥပါဒနာပစ္စယဘောလို့ပရိစ္ဆသမုပ္ပါဒ်တိလို့ခေါ်တာအဲ့တော့ကံနဲ့ကိလေသာကံတရားနဲ့ကိလေသာတရားပေါင်းဆက်ပြီးတော့ဘဝတစ်ခုကိုဖန်တီးနေတယ်လို့ဆိုတာကိုမြတ်စွာဘုရားခေါ်တာဒီမှာဘုရားတစ်ခင်ဖန်တီးလို့ဖြစ်တယ်ဆိုတာမဟုတ်ဘူးလို့ဆိုတော့နော်သူဆိုင်ရာဆိုင်ရာအကြောင်းတရားတွေကြောင့်ဖြစ်တာအဲ့ဒီဆိုင်ရာဆိုင်ရာအကြောင်းတရားတွေကိုဒီတိုင်းထားလိုက်တယ်ဆိုလို့ရှိရင်ဆက်လက်ပြီးတော့ဘဝကြီးတစ်ခုတော့ဘဝတစ်ခုကနေဘဝတစ်ခုဘဝတစ်ခုကနေဘဝတစ်ခုတန်လျာကြီးတဲ့မှာဖြစ်လိုက်နာလိုက်ကိုလိုက်သေးလိုက်တော့မွေးလိုက်ကိုလိုက်သေးလိုက်ဆိုရင်ဆက်ဆက်ပါပြတ်တန်လျာကမှဘဝနေချာရထွက်လာဆိုတာရှိသာဝရအရှင်တခေကြီးကိုလောက်ပဲတန်တာတန်တာသာဝရအရှင်တခေကြီးကိုယ်တိုင်းကိုပါတော့ပို့မယ်နာမယ်သိဒီ life span လို့ခေါ်တယ်ဘဝရဲ့တက်တန်းမှာအရှိအကျပွားတယ်မှာတော့ပြန်ပါစေမတည်တဲ့ဘဝဆိုရှိကုန်ရှိလောကကြီးမှာမတည်တဲ့ဘဝဆိုရှိမတည်တဲ့ဘဝမရှိတယ်မြဲတဲ့သင်္ခါရတရားဆိုရှိရသော်တရားကိုယ်တိုင်ကထုတ်တယ်လို့ပြောတာဟောတာညုံမုံလေးတော့သင်္ခါရတရားကမြဲတယ်ဆိုတာမရှိဘူးလေအကယ်၍ဒီမောပပတာလာလို့ရဲ့ဆိုတောင်းပါပဲမရရှိပါအကျင့်တယ်အကျင့်တယ်လို့ဘူးလေရဲ့ရာရှိနေကျင့်တယ်မလို့တရားကျင့်ရတာမမြဲလို့ကျင့်ရတာလို့ပြောဆိုပြပြောတာမမြဲတော့ဒီမမြဲတဲ့အရာတွေကလွတ်သွားမှာရဲ့တယ်ဆိုတာမဟုတ်ဘူးဒါကြောင့်ဒီမမြဲတဲ့ဆရာကြီးခပ်ပေါက်ကြားသွားဖို့ဆိုတရားကျင့်တယ်ခပ်ပေါက်ကြားနေဘူးလေတကယ်လို့တရားကျင့်ရတယ်လို့ဒီလိုခေါ်တာနော်အဲ့တော့ဘုရားဗလာတဲ့သူတော်စင်ကြီးဒီလဲကကဲနော်ကိလေသာရဲ့ဒီနှခုကိုလို့တဲ့ကံတွေစိတ်ဆောင်းအားတွန်းအားလို့မပြောပြောအောင်တွန်းပေးတယ်ပစီနာနော်မလုပ်လို့အောင်တွန်းပေးတယ်ကာယကစေတ္တကတွေ့တွေ့မလို့လားအဲ့ဒီတွန်းအားတွေကံဖြစ်တာကံဖြစ်လာတဲ့ဒီတွန်းအားတွေဆက်သက်ပြီးခိလေသာနဲ့ပေါင်းပြီးတော့ဘု
ဝါတဲ့ခုဖြစ်စေတာဒါကြောင့်မလို့အကယ်၍သာဖန်ဆင်းလိုက်တယ်ဆိုလို့ရှိရင်လူတွေကတဏှာရဲ့ဖက်လာမှာပေါ့ပုံတူနဲ့ဘုဘူးဆရာထုတ်လိုက်တယ်ဆိုတော့ပုံစံတစ်ခုနဲ့ copy လေးဖြစ်နေမှာပေါ့အခုကအဲ့လိုမှမဟုတ်တာတရားနဲ့တရားမတူဘူးလေမိသားစုရဲ့ဘာသာမျိုးပေါ်မှာလည်းဒါမှတရားနဲ့တရားမတူကဲအပြင်ကတူအောင်လုပ်တာမဆန်းဘူးအရေးကြီးတဲ့အချက်တွေတူလားလို့ဆိုတော့တူအရေးကြီးတဲ့အချက်တွေစိတ်နေစိတ်ထားမတူဘူးအတွေးခေါ်မတူဘူးအသိဉာဏ်ရင်းမတူဘူးအဲ့ဒါကမှပေါ့ချမိသားစုထဲမှာဤကောင်မတော်တဲ့ခပ်ပေါက်တဲ့မှာမတူလားပါလားအဲ့လိုမတူညီမှုတွေရဲ့နောက်ဖက်မှာဘယ်သူရှိဆိုတော့သူတို့အဖြေဆိုရင်တော့ဘုရားတစ်ခင်ရှိတယ်ဆိုတော့ဘုရားဘာသာတွေရဲ့အဖြေကတော့ခလုံးတဲ့ကံတွေနဲ့ရှိတယ်မတူတာတွေတွေးပြီးမတူတာတွေလောက်ခဲ့ပြီးတဲ့ကြောင့်မတူတဲ့စိတ်တွေသဘောထားတွေကြောင့်မတူတဲ့ရုပ်တွေတဏ္ဍာနေဖြစ်တာအဲ့တော့တာဝန်ချက်ကတူညီမှုဆိုတဲ့အကြောင်းအရလည်းတာဝန်ချက်တူနေလို့မိဘတူလို့တူတာလေးရှိတော့လေကတရားဆိုတဲ့နောက်ဖွဲ့ကအတင်းနေတဲ့တရားရှိတော့ကြောင့်မတူညီမှုတွေကအပင်းကြရညာရှိတာဒီလိုဆိုတာပေါ့အဲ့တော့ဘုရားဝါဒတွေကကံကြီးအကျိုးဖရာအဆုံးပါတယ်ယုံကြည်ပြီးတော့ဒီကတရားကြီးမသိဘူးအဝိဇ္ဇာသတ္တဘုဒ္ဓနာအဲ့ဒီကတရားရဲ့အဝိဇ္ဇာရဲ့တဏှာရဲ့ဆိုပါတော့ဒီကိလေသာတွေနဲ့ကံနဲ့ပေါင်းဆက်ပြီးဘဝတစ်ခုထုတ်လုပ်နေတာအဲ့ဒီကံနဲ့ကိလေသာဆိုတာဘယ်မှာရှိရလဲအတီးဒီတော့ဘုဒ္ဓဘာသာဖြစ်တယ်ဒါကြောင့်မို့ကိုယ်ဟာသဘာဝတရားဆိုတာကိုယ်နဲ့တူဆိုင်ဒီဘဝမှာလာပြီးတော့ဆုံးနေကြတယ်တပည့်တွေတပည့်တွေလည်းပါလာပြီးတော့ဒီသာဘာဝင်ရဖြစ်ပြီပဲ။နော်။တနည်းအားဖြင့်ယထာသတိပေါ်မှာစီးလာတယ်လို့ဝင်ရောက်တဲ့အခါတူလေးတွေလာတာ။နှစ်ယောက်ဦးလာတာပေါ့ခု။ဘွားယူရတယ်လေ။သူကသူလာတာတိုင်နေပြီးတော့သွားကြတော့ဆိုသွားတာမဟုတ်ဘူး။အဲ့တော့ကိုယ်ကံနဲ့ကိုလာကြတယ်။ကိုယ်ကံနဲ့ကိုလာပြီးတော့ဘဝတည်းကရပြီတဲ့အခါ။ပုံမင်းရဲ့ယောက်ျားနောက်ဆုံးတည်သွားတဲ့အခါကျတော့ကိုယ့်ကိုယ်တည်သွားကြအဲ့တော့နောက်ဖွဲ့မှာဘယ်လိုရှိနေလဲကုသတ္တမရှိတဲ့ကံနဲ့ကိလေသာပဲအဲ့တော့ကံကိလေသာတွေအစီအမံနဲ့အတိုင်းဘုန်းကြီးတို့ဘဝခရီးကရှောင်းလန်းနေကြရမှာမဆိုးတဲ့ဘဝခရီးကရှောင်းလန်းနေရဘယ်တရားတစ်ခင်ကမှဝင်ပြီးတော့ကဲတဲ့နိုင်တာမဟုတ်ဘူးမကဲတဲ့နိုင်တဲ့ကိလေသာလို့ပြောရင်အလေအညာရတာဖြစ်တယ်ပေါ့တခြားဟာတွေအသာထားကဲနေလို့ရှိရင်ပြစ္ဆုတ်ပံမှာစီဝါရဲ့အစမပြေဘူးကဲတော့ပါတော့။ကျမရဲ့အစမပြေဘူးကဲတော့ပါ။တေဘဝမှာအချင်းချင်းမတားလို့ဆိုရင်ကဲတော့ပါတော့ကဲလို့လား။ကိုယ်ပဲတဲ့လူလည်းမကဲဘူးမကိုယ်ပဲတဲ့လူကိုလည်းမကဲဘူး။ဘာမှမထူးဘူး။နော်။ကိုယ်ပဲတဲ့လူလည်းသိချင်းကြတော့သိတာ။အဲ့တော့ငါကိုယ်ပဲကဲတယ်လို့ဆိုတာဒီဘဝမှာတော့မကဲတာသိချာ။ဒီဘဝမကယ်တာသိချင်တာတော့ဘဝကယ်မယ်လို့ပြောတယ်မြက်တိုင်းတွေပဲထားတာเนาะဒီဘဝတော့မကယ်နိုင်တာတော့ဘဝသာထားလက်ရှိဘဝကယ်နိုင်တာဘဝကယ်မယ်ဆိုတာယုံကြည်ရတာပေါ့အဲ့တော့အပျော်သက်သက်တွေဖြစ်တယ်သို့တော်ဒီအပျော်သက်သက်ကိုပဲအသိဉာဏ်ကယ်မယ်ဆိုတာယုံကြည်ပြီးတော့နေရတာကအများကြီးရှိတယ်ပေါ့အေးဘုရားပြောဆိုတယ်အဆုံးအမအရာသာဝရဘုရားဆိုတာမရှိဘူးတော့ပါသူလည်းတဏှာအနေနဲ့တဏှာဖြစ်တယ်เนาะသူကလုံးဝနိုင်တာဘာမှမရှိဘူးကိုယ်ကလို့ကိုယ့်ရဲ့ကံကိုယ့်ရဲ့တဏှာဖြစ်တဲ့ကိလေသာဒီကံနဲ့ကိလေသာပေါင်းစပ်ပြီးဘဝတစ်ခုထူထောင်နေတာအဲ့တော့မထူထောင်နိုင်အောင်ဒီကံရားနဲ့ကိလေသာကိလေသာတွေကိုဖယ်ရှားလိုက်နိုင်မှဒီကံရားတွေမလုံးနိုင်တော့ဘူးနောက်ဆုံးမှာဒီဒုက္ခကြီးကဆုံးသက်တော့မှာလို့ဒီလိုမြင်ရတာပေါ့เนาะဒါကဘုရားဗုဒ္ဓရဲ့ယုံကြည်မှုပဲပေါ့ယသော်ဘုရားဟောထားတဲ့ယုံကြည်မှုအဲ့တော့နိဗ္ဗာန်ဆိုတာဘာဖြစ်လို့အရေးကြီးလို့အပ်တယ်လူတိုင်းရဲ့နိဗ္ဗာန်ဆိုတာဘာလို့လို့အပ်တယ်ဆိုစဉ်းစားကြည့်ပေါ့ဟိုကလေးတွေလည်းသင်္ချာစဉ်းစားကြည့်လို့ရှိရင်နားလည်းနိုင်တယ်ပေါ့တို့ကတစ်စ
မှာပဲမအိုလို့မှရမှာမရဘူးနော်အခုဆက်နေရတဲ့ချင်းတွေကလေးကတော့အနည်း50ကျော်သူလည်းအိုဖြစ်ပြီပေါ့ဒီလိုပေါ့နော်အိုလိုက်တော့ဒီလူတိုင်းလူတိုင်းအိုချင်းချင်းရတာအများမကြော်ပါနဲ့တေးချင်းတရားဆိုတာနောက်ဆုံးတွေသူကမကြော်ပါနဲ့အဲ့ဒါကြောင့်ဘဝစဉ်းစားကြည့်လိုက်ရင်ထက်တဲ့လေးပူလာထက်တဲ့လေးနားမလဲထက်တဲ့လေးတေးရနောက်ဆုံးပြန်ပြီးမွေးဖွားပြီးတော့ကိုကြီးကကျေးသေးတဲ့လေဆုံးတာပေါ့မှာဒါကြီးကမဆုံးနိုင်တဲ့ခင်ကြီးကိုရှောင်နေတာဆက်ပြီးရှောင်ချင်သလားလို့ကိုကမေးကြည့်ပျော်ရွှင်ကောင်းတာတွေမရှိလို့တော့မဟုတ်ဘူးဘဝမှာပျော်ရွှင်လေးတွေတော့ရှိတာပေါ့ပျော်ရွှင်မရှိရင်ဘယ်လိုဘဝမှာပျော်မလဲဘဝမှာအထာကပျော်ရွှင်ဆိုတာရှိပါလေဘဝတိခဘဝမှာလူဖြစ်ရတဲ့ကတကယ်ကြီးအပေါင်းတွေနဲ့ပြောတယ်စီးပွားဥစ္စာတွေတိုးတက်လို့ပြောတယ်ဘိတ်ဆွေတွေငားတယ်ပြောတယ်မိသားစုနဲ့ပြောမရှိဘူးရှိတာအဲ့ဒါဘဝရဲ့အတ္တကိုခေါ်တယ်ဒါဖြင့်ဘဝမှာပျော်ရွှင်ခြင်းရရှိတာလားလို့ဆိုတော့မဟုတ်အဲ့ဒီဘဝကြီးကမတည်ရဲဘူးပျော်လို့မှအားမရဘူးသွားပြန်ပြီးတရားပျော်လို့မှအားမရဘူးပူသွားပြန်ပြီးကိုယ်ကြီးစေတွေ့ရတယ်။နာရည်စေတွေ့ကြတယ်။ကိုမဖြစ်ချင်တာလေဖြစ်တယ်။ကောင်းပါမယ်ဆိုရင်မဖြစ်ချင်ဘူးဖြစ်မယ်။ဟုတ်။သွားမကြိုးချင်ဘူးကြိုးမယ်။ရစိမပေါင်းရင်ပေါင်းမယ်။ခါမကိုင်းရင်ကိုကိုင်းလာမယ်။ဒါကဘယ်သူကမှလုပ်ပြီးလည်းမရနိုင်တာ။ကိုမပိုင်တဲ့အရာတနေ့ကြာလို့ရှိရင်သူ့ဘောသူ့ဆောင်ပြီးတော့သွားပါလို့ပြန်ပြေးကြည့်လိုက်တဲ့အခါဘဝကြီးကလူချင်းတရားမှကောင်းပါမကောင်းကဲတယ်လေဘဝမလူချင်းလို့ရှိရင်ဘဝဘယ်မှာဆုံးသက်ကြရမလဲကောင်းရဲ့ဘဝမှာသွားပြီးဆုံးသက်ကြရမရဘူးလေကောင်းရဲ့ဘဝတတဝါနေလဲဒီလမ်းနဲ့သွားနေရမယ်တတဝါဘယ်နေရာရှင်ကြီးတောတောင်ဘယ်နေရာမှာရှိရှိသတဝါဆိုလို့ရှိရင်ဝေးလိုက်တယ်ပို့လိုက်တယ်ပြေးလိုက်တယ်ဒါပဲဒီဆက်ဝဲနဲ့ကမလွတ်နိုင်ဘူးလေတယ်ဝါဖြစ်တက်ရှိလာသူလာကွာနိုင်တဲ့ချမ်းသာလာများလာတဲ့ကွာနိုင်တဲ့နော်ဒါပဲကွာနောက်ဆုံးမှာတိဆုံးပြမှာဆုံးသက်မြတ်စွာဘုရားကြီးရဲ့ကိုရဏကဟောတာလေစရံတိပတ္တဝါမရဏဧဝံဓမ္မဟိမာနိတော်နောက်ဆုံးကြလို့ရှိရင်ဒီငယ်တဲ့လူတွေတရားလုံးကြီးတဲ့လူတွေပြည်နောက်ဆုံးမှာတော့ပုံမင်းပြီးတော့ထေချာလာပြီးလည်းတရားလုံးမရှိဘယ်နဲ့ကြမ်းကြပါသေးတယ်လို့ရှိရှိဘယ်တော့ချမ်းသာတယ်ဆိုတဲ့အနေနဲ့မတည်တယ်လို့ရှိနောက်ဆုံးမှတည်ကောင်းတာအဲ့တော့မတည်တဲ့လူမျိုးဆိုရင်ကဘာမှရှာလို့မရဘူးမတည်တဲ့နိုင်ငံဆိုရင်ရှာလို့မရဘူးမတည်တဲ့ကဘာဆိုရင်ရှာလို့မရဘူးတဲ့အဲ့လိုရှာလို့မရတဲ့ခက်ဆိုတေးဒီခဏခဏတေးတယ်လို့မတည်ချင်တော့ဘူးဝေးလိုက်ပိုးလိုက်တေးလိုက်ဆိုတာအမှန်တမ်းပါစိတ်ကြစီအောင်နဲ့ဒါကြီးကိုရက်ချင်တယ်ဆိုရင်ဘယ်မှာရက်လို့ရအောင်ဆိုနေရမယ်ပေါ့အဲ့တော့နေရမရောချင်းဒီဟာရက်လို့ရဘူးဒါကြောင့်လို့နေရဆိုလူတိုင်းအတွက်လိုအပ်ပြီးတာဒီအတွက်တော့ဟုတ်တာဘဝကြီးဟာဒီတည်ရဲနေတာမဟုတ်ဘူးအတွက်ကြောင့်ချင်းတတ်ဆရာကြီးမဟုတ်စိတ်ကြစီအောင်ပါအဲ့တော့ဘဝကြီးကထွက်ချင်ပါလေဆိုရင်ဒါတော့လို့ကျတဲ့ဆိုရင်တဏှာကိုပဲဖယ်ရှားတာ။အဲဒီတဏှာကိုဖယ်ရှားတဲ့အချက်ကိုပဲမြတ်စွာဘုရားနိဗ္ဗာန်ကသတ္တရာပဋိပဒနာ။နိဗ္ဗာန်ကိုနိဗ္ဗာန်ကိုအကျိုးပြုမဲ့ချက်စင်တဲ့ခုပဲလို့ဆိုတာ။ဘုရားကြီးရဲ့စကားနဲ့ပြောမယ်ဆိုရင်ဝိပဿနာချက်စင်ချက်တာပါပဲ။ဒီတော့တဏှာပဲမြတ်စွာဘုရားဒါလို့ပဲပေါ်တယ်။ဒီလမ်းကလဲလို့တရား၆လောက်တဲ့အလားမရှိဘူး။အလုံးနိဗ္ဗာန်ကိုသွားပြီဒီလမ်းနဲ့ရှောက်သို့တော့နိဗ္ဗာန်ဘာကြောင့်လိုအပ်တာလဲလို့ဆိုရင်ခန္ဓာလေးလေးဝေးရတယ်ခန္ဓာလေးလေးခိုးရတယ်ခန္ဓာလေးလေးတည်ရတယ်ဆိုတဲ့စိတ်ကျစရာတော့ဘဝဒုက္ခတွေကလွတ်ဖို့နိဗ္ဗာန်ကိုလိုအပ်တယ်ပေါ့အဲ့ဒီနိဗ္ဗာန်ကိုရမချင်း32ခုထဲမှာကိုကျင်းလာတဲ့သိချင်းခင်းလို့တဲ့ဇေဝါဆိုတာဘယ်မှာမှမရှိဘူးဒီလိုဆိုနော်အဲ့တော့ရသော်ရနိဗ္ဗာန်တတ်ပါရဲ့ပဋိပဒါဒီတုတ်တံကိုခေါ်တဲ့အာနဲ့ချက်ချီ
သာတပ္ပယံဝောဘိက္ခဝေပဋိဉ္စံနေတ္တာမိ။ဒါကိုဒီစကလုံးကတရားခွင်တုံးစံလို့နော်။ဘိက္ခဝေစတယံတပ္ပယံနိဗ္ဗာန်ကိုအကျိုးပြုတယ်။နိဗ္ဗာန်ကိုအကျိုးဖြစ်စေတတ်တယ်။နိဗ္ဗာန်နဲ့နှစ်ယောက်ပတ်တယ်။ပဋိဉ္စံအချက်အလက်နေတ္တာမိဟာဟောကြား။တရားကယဟပရိတ္တနိဗ္ဗာန်တပ္ပယံပဋိဉ္စံဆိုဟောတာ။နိဗ္ဗာန်တပ္ပယံနိဗ္ဗာန်နဲ့တိုက်မြော်ပြီးနိဗ္ဗာန်ကိုအကျိုးဖြစ်စေတတ်တဲ့ပဋိပဒအချက်တရားကိုဝေါ်တေကောအဘေဒိတံမိသာဟောမယ်။တန်တုံကဟောမယ်နိဗ္ဗာန်တပ္ပယံပဋိပဒတရားကိုတာဓုကံကောဆိုသူနာထနားဆိုင်ပြီးတော့ထောင်ရမနတိကရောထစိတ်ထဲမှာနှလုံးသွင်းထားတာ။ဘုရားတရားဟောတဲ့တရားဟောတယ်။ဘာဖြစ်လို့လဲဆိုတော့နားဆိုင်ထောင်ဖို့နဲ့စိတ်ထဲမှာနှလုံးသွင်းတတ်ဖို့အရေးကြီးတယ်ပေါ့။ဘုရားရှင်ကနားလဲဆိုလို့ရှိရင်ဒီအနစ်တာနာတွေလွတ်သွားတယ်ပေါ့။ဒါကြောင့်လို့နားထောင်တဲ့အခါကောင်းကောင်းကြီးနားထောင်ကောင်းကောင်းကြီးစိတ်ဆိုင်ထားမနတိကာပါ attention လို့ခေါ်တယ်နော် attention ဆိုတာ attention ဆိုတဲ့ဒီနှလုံးသွင်းမှုကဘလောက်အရေးကြီးလို့လေဉာဏ်ရှိတဲ့လူတွေကြားလိုက်တယ်နော်may I have your attention please ဆိုတာအဲ့ဒါသူပြောတဲ့ဇာတ်လမ်းကို attention လောက်ပါလို့ဆိုတာဒီတေပယ်တွေကသိကြမှာလား attention မရှိရင်ပြတ်တော့မဟုတ်ဘူးဒါကြောင့် attention ကိုမနတိကာလို့ခေါ်တယ်စိတ်ထဲမှာနှလုံးသွင်းထားအဲ့ဒါကြောင့်နှလုံးသွင်းပါလို့ဆက်ဆံတယ်ဒီလိုပြောတယ်ဒီလိုဟောတယ်ဘာသိတာလဲငါဘုရားရှင်းလင်းဟောပြောပေးမယ်လို့ဒီသတ်တယ်လေးဘုံဆိုတော့ဒီလိုပဲစတင်ပြီးတော့ထားအဲ့ဒီတော့ဒီနိဗ္ဗာန်တပ္ပယပဋိပဒါဆိုတာတခြားမဟုတ်ဘူးဝိပဿနာတရားလို့ပဲခေါ်တာများဆိုတာဝိပဿနာချက်စင်လို့ခေါ်တယ်အဲဝိပဿနာတရားအားထုတ်လို့ရှိရင်တချို့ကမေးရတယ်ဘာရှိပါမလဲဘာလို့ဝိပဿနာရှိပါမလဲကိုယ်ကဘာရှိတော့ကိုကြည့်လိုက်ပေါ့ကိုယ်ကခြေချာချာရှိနေတာရှိတတိယအကြည့်ပေါ့ကိုယ်မှာကရှိတယ်မျက်စိရှိတယ်မျက်စိရှိတော့ဉာဏ်တရားအာရုံတွေရောမရှိဘူးရှိပရမရှိတာကိုအမြင်စစ်စားတို့ကမျက်စိရှိတယ်မျက်စိရှိတော့မျက်စိထဲမှာလားမြင်တဲ့အဆင့်အာရုံတော့မရှိဘူးရှိတယ်အဲ့ဒီမျက်စိနဲ့အဆင့်အာရုံစုံလိုက်တဲ့အခါမှာမြင်မှန်းသိလိုက်တဲ့စိတ်မြင်သိစိတ်ဆိုတာအယောင်ရှိတယ်ရှိတယ်အဲ့လိုဆုံးပြီးတဲ့အခါအာယုန်နဲ့စိတ်နဲ့ပေါင်းဆက်ပြီးတဲ့မြင်သိစိတ်ကြောင့်ဖြစ်ပေါ်လာတဲ့မြင်သိစိတ်မှာပါလာတဲ့ဖတ်တာဆိုတဲ့စက်တွေမှုလေးရောမရှိဘူးလားရှိပါတယ်ရှိဖတ်တာကစက်တွေပြေးလိုက်တဲ့အခါကျတော့ချမ်းသာတယ်ဆင်းရဲတယ်ချမ်းသာတယ်ပေါ့ဆင်းရဲတာလည်းပေါ့ဘူးဆိုတဲ့ခံစားချက်ကလေးပေါ်လာတယ်အဲ့ဒီခံစားချက်ရောမရှိဘူးလားရှိပါတယ်ဟုတ်ကြည့်လိုက်တဲ့အခါကျတော့မြင်လိုက်တဲ့ခိုက်လေးမှာတရားပဒမျိုးရပါလို့ဆိုငါမျိုးရတယ်။ဘာရှိရမှာလဲဘာရှိရမှာလဲဆိုမေးနေဟုတ်ဖြစ်ပေါ်နေလို့တတိယလူတိုင်းရဲ့ရှိရှိတတိယကြည့်လူတွေကတတိမထားတော့တတိမကိုခုမမြင်ဆိုတာဘလောက်ကြီးကြီးမြင်မှမြင်ပါလေ။အဲ့တော့မြင်အောင်တတိထားဖို့လိုတယ်ပေါ့။ကဲကိုယ့်ရဲ့ရှိရှိခွင့်လို့မြင်ရအာရုံလေးတစ်ခုမြင်လိုက်ပြီဆိုရက်ဟောမျက်စိကတစ်ခုပါလား။မျက်စိရဲ့လားမြင်တဲ့အဆင့်အာရုံကတစ်ခုပါလား။ဟောမြန်မှန်းသိလိုက်တဲ့စိတ်လေးရဲ့ပေါ်လာတာ။ဟောဒီတော့ဥဆုံးလိုက်တဲ့အခါအာရုံနဲ့ဆက်သွယ်ပြီးခတ္တဆိုတာပေါ်လာတာပေါ့။ထိပ်နော်။ခတ္တဆိုတာတိုက်ခိုက်မှုတွေကိုခေါ်တာဆက်သွယ်ပြီးမှုတွေခေါ်တာ။ခတ္တရဲ့ဘောကိုသိရလို့ရှိရင်ဆက်သွယ်တယ်ဆိုတာဘယ်လိုဆက်သွယ်တာလဲဘောသိခြင်းလို့ရှိရင်လူတယောက်ရှိကိုရှိတော့လူတယောက်ကကိုယ်ရှိမှာတဏှာလေးလို့ဈေးလူဒီလို့စားလို့ရှိရင်ဒီအရုပ်ပြောင်းမြင်တဲ့လူပြောင်းမှာမဖြစ်ဘူး။ဒီပင်ဉာဏ်ရဖြစ်ဟုတ်တယ်။အဲ့ဒါဘာကြောင့်ဖြစ်တယ်လဲဆိုတော့အဲ့တော့အတ္တကြောင့်ဖြစ်ပေါ်လာတဲ့ဝေဒနာလေးဒီတိုင်းနဲ့ဖြစ်တာ။အော်ဖြစ်ပြီးဖြစ်သွားလို့အတ္တရှာဖြစ်ခြင်းမှုတွေကဒုလစတောက်ချက်တွေလို့ဒုက္ခကိုယ်ဘာမှမတတ်နိုင်ဘူးအနတ္တကိုယ်ဆံတာတိုင်းတစ်ခုမှမဖြစ်ဘူးအနတ္တသုံးလုံးဆိုတော့
အနေစာနဲ့ပတ်သက်တာတတုဒုက္ခနဲ့ပတ်သက်တာတတုအနတ္တနဲ့ပတ်သက်တာတတုဆိုပြီးတော့သုံးခုနိဗ္ဗာန်ကတာအဲ့ဒီဉာဏ်ရှိနဲ့ပတ်သက်ပြီးတော့တရား၅မျိုးကိုရှုတယ်လို့ပဲနားနဲ့ပတ်သက်ပြီးတော့ရှုရမယ်တရား၅မျိုးကိုခေါ်ထုတ်ကြဘယ်လိုခေါ်ထုတ်လဲနားရှိရဲ့အတန်ရှိရဲ့ဈာတိစိတ်ရှိရဲ့ဈာတိစိတ်နဲ့တွဲလာတဲ့ဖတ်တာဆိုတဲ့ဆက်သွယ်မှုရှိတယ်ဝိညာဉ်ဆိုတဲ့ခန္ဓာမျိုးရှိတယ်။ဟောကိုကြိုက်တဲ့ခြင်းနာလေးဆိုရင်အကျဉ်းတတ်တယ်လို့ဆုညာတဲ့တဏှီဆိုရင်ကြိုက်တယ်နော်။ဟောဒုက္ခရထဆိုတာနာမပဲလေခန္ဓာမျိုးကြောင့်။ဟောအဲ့ဒီနိုင်ငံလေးမာမျိုးပဲ။နောက်အနတ်နဲ့ပတ်သက်လာလို့ရှိရင်နှာခေါင်းရဲ့အနတ်ရဲ့လက်လေးချင်းရဲ့ထိတွေ့တဲ့ခန္ဓာရဲ့ခန္ဓာရဲ့လူရဲ့မာမျိုးဆက်လေးကိုယ်တိုင်သူတွေကနေဆက်နေတယ်ကသက်ရှင်နေတယ်မျက်စိနဲ့မြင်ကြတယ်မြင်တယ်နားနဲ့ကြားတယ်ကြားတယ်နှာခေါင်းနဲ့လက်နဲ့ရတယ်ဟောနှစ်ရာနဲ့အရာလည်းသိခန္ဓာကိုယ်နဲ့အထူးတွေ့တယ်စိတ်နဲ့ကြံသွေးတယ်ဒါလေးကြည့်တယ်ဟောဒီကဘယ်လိုမှမမှောက်ဖြစ်တာဟုတ်အဲ့တော့နားနဲ့ပတ်သက်ရတယ်ငါတို့နှာခေါင်းနဲ့ပတ်သက်လာလို့ရှိရင်ငါတို့ပတ်သက်လာတဲ့ဟာမရာရှိတယ်ရတာရှိတယ်။သိရတိစိတ်ရှိတယ်။ဟတာရှိတယ်။ကိုယ်ရနာရှိတယ်။အာမေ။ဟောကိုယ်နဲ့ပတ်သက်လာတဲ့ကာယပဒါနာရှိတယ်။အထီးတွေအာယုရှိတယ်။ထီတိစိတ်ရှိတယ်။ဟတာရှိတယ်။ကိုယ်ရနာရှိတယ်။အာမေ။နောက်ကြံသိတဲ့စိတ်နဲ့တခါလာပြန်တဲ့စိတ်ရှိတယ်။အာယုနဲ့တွေ့တယ်။သိတဲ့စိတ်ပေါ်တယ်။ဟောဟတာရှိတယ်။ကိုယ်ရနာရှိတယ်။သူလည်းမာမျိုးတွေဒီလိုမျက်စိနာနာလျာကိုဆိုတာမပါဘဲနဲ့စိတ်ကတက်တက်တွေးတဲ့အခါအဲ့ဒါလိုဖြစ်တယ်ပေါ့အဲ့တော့အဲ့ဒီမှာလည်းဒီလိုပဲတရားမာမျိုးလို့ဒီလိုဒီတရားမာမျိုးမှာဘယ်ကမှရဲတာဆိုတာမရှိဘူးအာရုံအလိုက်စားရဲအလိုက်စားဖြစ်လို့စိတ်ရစရာကောင်းတဲ့ဒုက္ခပဲဒီဒုက္ခကြီးကိုဘာမှမတတ်နိုင်ဘူးအနတ္တပဲကိုယ်ဆန္ဒနဲ့မဟုတ်လို့အနတ္တပဲဒီလိုသက်သာပြန်မှာရှုပါတဲ့အဲ့ဒီလိုဝိပဿနာနဲ့ရှုနိုင်ပြီဆိုလို့ရှိရင်ဒီဝိပဿနာဉာဏ်တွေကအစစ်အစစ်တက်လာပြီသင်္ခါရတရားတွေပေါ်မှာညီးငွေသင်္ခါရတရားတွေပေါ်မှာညီးငွေတာတဲ့ကသင်္ခါရတွေအကုန်ဆုံးရနိဗ္ဗာန်ဆိုတာတွေ့နိဗ္ဗာန်တွေ့လိုက်တာလည်းတကယ်လေကိုယ်တဏ္ဍာမှာတွေ့တာဖို့ဆိုတာဒါသာကသာပေါ်တာနိဗ္ဗာန်မြင်လိုက်တဲ့ကြက်တာမျိုးကလုံးဝလက်ချင်မရှိတော့ကုန်သွားအမှန်တည်းကအဝိဇ္ဇာဆိုတာလက်ချင်မရှိတော့ကုန်သွားဆုံးလာတာဝိပဿနာရှုရတယ်ဟောဒီလက်ကရှိပါမယ်အဓိကသမာဓိရှိတယ်သမာသင်္ကပ္ပရယ်သမာဝါယမသမာတတိသမာသမာဓိဒီ၅မျိုးပဲသီလအခြေခံပြီးတော့အဲ့ဒီ၅မျိုးနဲ့ရှုလိုက်တာမိတ်ကူးကြတယ်ဒီ၅မျိုးဒီ၅မျိုးကသမဝါဒသမဝါဒသမအဇိဝကထည့်ပြီးတော့ပြောတဲ့အခါကျတော့ရှစ်မျိုးပေါ့။မဲ့ဆိုတာဒီရှစ်မျိုးကိုခေါ်တာနော်။တခြားအားကိုခေါ်တာပေါ့။ဒီရှစ်မျိုးကတဏှီနဲ့လောဘနဲ့ဖြစ်ရင်နိဗ္ဗာန်ကိုမြင်တွေ့သွား။နိဗ္ဗာန်ကိုမြင်တွေ့သွားပြီးနောက်ဆုံးကိလေသာတွေနိဗ္ဗာန်ကိုမြင်လိုက်တာနဲ့တည်းနဲ့ကိလေသာတွေကိုဖယ်ရှားပြီးမဲ့လေးကခိုးလေးတယ်နော်။မလေးရပေါ်လေးရပေါ်လာပြီနိဗ္ဗာန်ကိုအယုပြုပြီးဒီလိုရပါတယ်ဒါကြောင့်ဒီဝိပဿနာချက်စဉ်မြတ်စွာဘုရားနိဗ္ဗာန်တပ်ပါတာပဋိပဒါလို့ဒီလိုပြောတာနော်အဲ့တော့နိဗ္ဗာန်တပ်ပါရပဋိပဒါလည်းအိစ္ဆဒုက္ခကိုမြဲခံပြီးဆိုလို့ရှိရင်အဲ့ဒီမမြဲလို့ကိုယ်ဆုံးမရတဲ့ဟာကိုသူတွေကဘယ်လိုသိနေကြတော့ဆိုတာလို့ထင်တယ်ငါဟာလို့ထင်တယ်နော်ငါရဲ့အတ္တလို့ထင်နေကြတာပေါ့လားအဲ့ဒီအခြင်းအရာကိုလည်းပဲဖိတ်ရှားနိုင်။မှန်ကန်တဲ့ဉာဏ်အမြင်နဲ့သိသွားတယ်။နေတံမမငါမဟုတ်ဘူး။နေတော့အမတ်တည်းငါလည်းမဟုတ်ဘူး။နာမည်တော့အတ္တ။ငါရဲ့ငါဆန္ဒအတိုင်းဖြစ်နိုင်တဲ့အတ္တဆိုတာလည်းမဟုတ်ဘူးလို့။ဒီရှင်းရှင်းလေးယထာဝိညာဉ်တာမပညာနဲ့ဖက်ထက်ပါဘူးပဒနာဉာဏ်နဲ့အခုလိုရှုမြင်သုံးသပ်သွားနိုင်ပြီဆိုရင်မဖြစ်ဘူး။မျက်စိနဲ့ပတ်သက်ပြီးတော့မျက်စိပေါ်ညှိ့ဝဲသွားတဲ့အစဲအာရုံပေါ်ညှိ့ဝဲတဲ့ပြဿနာတွေ၊ကာယတွေ၊ရှားတွေ့တော့မြင်သိစိတ်ပေါ်မှာလည်းညှိ့ဝဲသွားတယ်
မြေကြီးစိတ်နဲ့ဆက်ပြီးတော့ဖြစ်လာတဲ့ခန္ဓာပေါ်မှာလည်းညီငွေသွားတယ်။ဝေဒနာပေါ်မှာလည်းညီငွေသွားတယ်။သူတွေ့ကြတဲ့အခုမှရှာတွေ့တော့အဲ့ဒီအတွေ့ပြုတ်သွားတာကနေရာတိုင်းပေါ့ဒီလိုဆိုတော့ကနော်အတွေ့အေးရှိနေပြီတော့ကပါပဲ။အဲ့ဒီအတွေ့အေးပြောက်သွားအကြောင်းကိုပြောဆောင်ပြန်နေရမှာသဘာဝပဋိက္ခာဆိုဒီတုတ်လေးတော့မှာဒီတိုင်းဟောတာဖြစ်ပါတယ်။ရဟန်းတော်တွေကိုမြတ်စွာဘုရားကစတုထပုတ်တာ။မျက်စိကမြဲသလားမမြဲဘူးလားဆိုတဲ့ပြေးပေါ်နေမေးတယ်။မေးတော့မမြဲပါဘူး။အဲ့ဒီမမြဲတဲ့မျက်စိကိုဒုက္ခလို့ခေါ်မလားဒုက္ခလို့ခေါ်မလားလို့ဆိုဒုက္ခလို့ခေါ်ရမှာပေါ့။အဲ့ဒီမမြဲဘူးချင်းရဲ့ဆိုတဲ့ဟာဘာမှဟုတ်ပါမလားဆိုတော့ဟုတ်ပါဘူး။ရှင်းရှင်းဝိပဿနာဉာဏ်နဲ့မြင်သွားပြီဆိုလို့ရှိရင်နိဗ္ဗာန်ကိုမြင်မောက်ပြီရောက်သွားပြီ။ဒါကြောင့်နိဗ္ဗာန်ကဘာပါလဲ။ပဋိဒနာဆိုတာဒီဝိပဿနာဖြစ်စေရှုရမယ့်တရားတွေကကိုယ်ခန္ဓာပုံမှန်ချင်။ဒွါရ6ပါးတပါးတပါးမှာတရားပဲခု။ဟာ6ခုဆိုတော့တရားတော့ဘယ်လောက်ရှိလဲ။ဒါကဘုံဝိပဿနာရှိရမှာလို့ခြေကြမလို့ဒီဟာကိုရှိပါမယ်ဒီလိုဆိုတာနော်အဲ့ဒါတွေကတခုခုကိုယ်တိုင်မှာဟောတာကိုရှုကြည့်ခြင်းဖြစ်နေတာဆိုတာမျက်မှောက်ပြုလိုက်တယ်နေတာကိုမျက်မှောက်ပြုပြီးဆိုတော့မှကိုချင်းသာတဲ့သိချင်းဆိုတဲ့ဆင်းရဲဒုက္ခတွေကမရောက်နိုင်ဘူးလို့ကိုစီကိုစီဘောချာဘုရားမြတ်စွာဘုရားနေတာကတတ်ပါရဲ့ပဋိယံတုတ်လေးတုတ်အချင်းချုပ်နာယူမှတ်သားကြရလို့ရှိနေအတိတ်ရာနိဗ္ဗာန်ရောက်ချောက်တဲ့ဟာအမှန်ကန်ရရှိချာပြီးတော့နိဗ္ဗာန်ရောက်ခြင်းကြောင့်ကျုပ်ကိုအာထုတ်ဖို့ဉာဏ်ရပါစေကုန်သတည်း Thank you.